ခုကျွန်တော်တလောမှာကျွန်တော်တို့ဟိုအမေရောဂရိတ်နိုင်ငံမှာရှိရကျွန်တော်တို့ Royal College of Orchestra and Chemistry မှာဆရာဆီအဲအဆရာဝန်ကြီးဟာဒါကလေးဖြတ်ချတာကိုကျွန်တော်တို့ကျမ်းမာရေးနဲ့ပတ်သက်တဲ့ဆိုင်ရာကျွန်တော်တို့ရှုထောင့်နေနဲ့ကြည့်ပြီးတော့ကျွန်တော်တို့ဟို criminal လို့ခေါ်ကြတော့ကျွန်တော်တို့အပြစ်ပြစ်ပြီးတဲ့ကျွန်တော်ရှုထောင့်နေမကြည့်ဘူးကျွန်တော်လုံဆော်လာလေးကိုတွေ့ရပါတယ်ဆရာအဲ့အနေနဲ့ဆရာအမြင်လေးကိုပြောပြပေးပါဆရာအဲ့တော့ abortion လို့ဆိုတော့ဗမာပြည်မှာလည်း abortion တွေအများကြီးပဲဒီလို abortion ရောက်ကျွန်တော်တို့မိခင်တွေသိရတာတွေလည်းမိခင်အသေးပြောင်းနှုတ်တွေများရတာလည်းကျွန်တော်တို့ဒါတရားပေါ့နော်ဗမာပြည်ကဒီချင်းနိုင်ငံတွေနဲ့ရှင်လိုက်လို့ရှိရင်မိခင်အသေးပြောင်းနှုတ်တော်တော်အများပဲတော်တော်များတဲ့နေရာမှာအဓိကလက်တွေကဒီကိုယ်ခလေးပြက်လို့ခလေးဖြတ်ချလို့သိရတဲ့ဟာအကြောင်းတစ်ခုများပါတယ်အဲ့တော့ဒီကအင်္ဂလန်နိုင်ငံမှာ abortion လို့ခုနကဒီစီးပူးသားမျိုးတစ်ခုအနေနဲ့တုံးအတုံးချလို့ရမလားပေါ့เนาะဒါမျိုး advocate လုပ်လာတယ်ဆိုတာကကျွန်တော်နေရာကြိုးစားရမယ်လက္ခဏာတော့ abortion ကိုကမ္ဘာ့ကျန်းမာရေးအဖွဲ့ကဘယ်လိုမျိုးအဓိပ္ပာယ်သတ်မှတ်ထားလဲဆိုတော့เนาะ abortion ဆိုတာ termination of pregnancy pregnancy ဒီကဒီကိုယ်ဝန်ကြီးကိုအဆုံးတတ်လိုက်တာတာမန်မလို့ရမယ်ကိုယ်ကိုမွေးရတိမဆောင်ဝင်တဲ့အဆုံးတက်တာဒါဘောရှင်းမယ်အဲ့တော့ဒါကိုဘာသာပြန်မယ်ဆိုလို့ရှိရင်ဒါကိုယ်ကဖြစ်ချတာပဲပြက်ကြတာမဟုတ်ဘူးလူတွေကအဘောရှင်းကိုခလေးပြက်တယ်ပြက်တယ်ခလေးပြက်တယ်ပြောပြီးတော့တကယ်ကဖြစ်ကိုဖြစ်ဖြစ်တာအတာမနေးရှင်းတော့တာမနိတ်ခါအဆုံးတက်လိုက်တာပြန်အဆုံးတက်တော့အလုပ်လုပ်နေတဲ့အဆုံးတက်မသွားအောင်ဒါနဲ့ပြောရအောင်ရှိကြပါဗျာကျွန်တော် spontaneous abortion ဆိုတာကျွန်တော်ပြောကြတယ်အဲ့ဒါကတော့ immediate ရှားပါပါတယ်ကျွန်တော်သိင်းကိုခလေးကိုကျွန်တော်ထည့်ထားတဲ့ခါမှာတဲ့အောက်ကတုံကောင်းအဝါဆိုတာရှိရဒီအဝါကြီးကျင်နေတော့ဒီခလေးကကျွန်ကြလာမှာပေါ့နော်ကျွန်ကြအဝါကြီးကျင်အဲ့ဒါမျိုး survival incompetence လို့ခေါ်တဲ့တိုင်းကျဲတဲ့ရောဂါတွေမှာတော့ abortion ဖြစ်တယ်ဒါဖြတ်ချလာမှုဖြစ်နေတဲ့သူဖြစ်တာထိုနည်းတကောင်းပဲပိန်ထဲမှာရှိတဲ့အလုံးတွေအလက်တွေကနေပြီးတော့ခလေးကိုတွန်းဖိနေရင်လည်းခလေးပြက်မှာပေါ့ပိန်ထဲမှာရောဂါကြီးရှိနေတယ်အဲ့ကိန်းရောင်းနေတယ်ဆိုရင်ဒါတွေကလည်း imminent ရှာရှာပါပါပဲနော်အဲ့လိုမျိုးရတော့ဒါ spontaneous abortion ရဲ့ဒါမျိုးရှင်လဲအမိကမှာစီရိုရောဂါတွေအများအထွတ်တော့စီရိုစီတွေတောက်နေတဲ့ဆေးဝါးတွေကြောင့်တမောဒီခရီးပြတ်သွားတယ်။အဲဒါပြတ်ကြသွားတယ်ပေါ့ဒါမျိုးရှိတယ်။အများစုကတော့အဘောရှင်ရဲ့အဓိပ္ပာယ်ဟာခရီးဖြတ်ချတာ။အဲဗမာပြည်အနေနဲ့ခရီးဖြတ်ပိုင်ကမရှိဘူး။အဲဆိုရာသီကြီးဥပဒေမှာဟိုကဒီခရီးကိုဘာသာအသက်ရှင်တာနိုင်မဲ့ခရီးကိုဖျက်ချပိုင်မှာမရှိဖျက်ချရင်ကျွန်တော်တို့ထောင်းတန်းပြစ်ပေးမယ်ဆိုတာပါပြီးသားအဲ့ဒါကဖျက်ချပေးတဲ့သူမှာတော့ကျွန်တော်ကဟိုဖျက်ပေးတဲ့လူမှာတော့နောက်ခုဆုံးအရေးယူမှာအင်္ဂလန်နိုင်ငံအမှုလုပ်လာတာက abortion ကိုကျွန်တော်က safe abortion ကိုကျွန်တော်ပြောချင်တာအဲ့တော့ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့သတ်မှတ်ချက်မှာခုနပြောတဲ့ abortion ဟာဆီယောင်အောင်လေးလက်ထဲမှာဆေးရုံမှာဆေးကမ်းမှာလုပ်ရင်ကျွမ်းကျင်တော်သူပုဂ္ဂိုလ်ကလည်းဆစ်ဖြစ်ပါတယ်။ငါအာဏာမရှိပါဘူးလို့ကျွန်တော်ပြောထားတယ်။အဲ့ဒီတော့အများစုသောဗမာပြည်ကလူနာတွေကိုကြည့်ပါဆိုလို့ရှိရင်အဲ့ဒီလိုဆေးရုံဆေးကမ်းမရှိဘူး။မရှိတဲ့အခါကျတော့ unsafe abortion တော့မရှိတဲ့အခါကျတော့ဆေးရုံဖြတ်မပေးရဘူးဆီယောင်အောင်လေးကလည်းဒီလိုမျိုးဥပဒေနဲ့သတ်မှတ်ထားတာရှိတယ်ကျင့်ဝတ်ရလည်းမလုပ်ပါဘူး။ဘာသာတရားကလည်းတားနေထားတယ်ဆိုတော့ unsafe ကျွန်တော်ဗတ်ဗင်ကြားမလေးကျင့်ထားတဲ့နော်ဒီကလက်တွေတွေတတိမို့ရှင်ခင်ဗျာကလှုပ်ရှားတဲ့လူတွေလက်ထဲရောက်သွားတာပေါ့ရောက်သွားတဲ့ခါကျခင်ဗျာ unsafe abortion နဲ့အများကြီးဖြစ်နေတယ်ပါမအားဖြင့် generally safe လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကပြောထားတယ် abortion ဟာအင်မတန်လွယ်ကူတဲ့ကိစ္စနော်လူတယောက်ကွန်ရပြီလို့ရှင်ကျွန်တော်က6ဘတ်ကနေ14ဘတ်တွင်လှုပ်လေးလေးလေးအိမ်မာတွေနဲ့တက်ပြီးပြုတ်ကြသွားမယ်ဘောဆရာကမနေ့ဆေးပေးလိုက်တယ်အိမ်မာပြန်သွား4နာရီ5နာရီလောက်တွင်ခါလေးပြုတ်ကြသွားမယ်ဒါကခလေးခုနက6ဘတ်နဲ့ကျွန်တော်14ဘတ်ကြားကိုပြောတာအဲ့ဒါဘုရားကဒုတိယ3လကိုချင်းကတ်လာပြီဒါလည်းကျွန်တော်တို့ထပ်ပြီးတော့လုပ်ပြီးလို့ရပါပဲကော့ကိုအိမ်မှာခလေးထွက်ကြသွားမယ်ဒီအဲ့ဒါက medical abortion လို့ခေါ်တာပေါ့ဆရာဝန်တွေကသူ့ရောဂါအနာတရမဖြစ်စေဘဲနဲ့အေးဆေးဆေးထွက်ကြသွားတဲ့နည်းဒါက medical abortion ဆေးဝါးနဲ့ကျွန်တော်တို့ abortion လုပ်တာဒုတိယတစ်ပိုင်းက surgical နည်းပေါ့နော်ခွဲစိတ်ဆိုတော့ပစ္စည်းကိရိယာကိုညီနေကျွန်တော်တို့ abortion လုပ်တာအဲ့ဒီနေရာမှာဘာပဲသေအိမ်ချစ်တာပါလာတာပေါ့နော်ခုနပြောတဲ့ကျွန်တော်တို့ဒီ14ဘတ်တဲ့ကြော်တဲ့လူတွေတို့ရှင်တူတူတန်းတန်းဖြစ်နေတဲ့လူတွေအပြင်မှာလို့ရအဲ့လိုမျိုးတွေကျွန်တော်သေရင်ချစ်ပြရတယ်ထုံလေးလေးအနေငယ်ပြေးပြီးတော့နိုင်ရတော့မကြဘူးဆံအောင်လည်းထဲမှာအကုန်ပြီးသွားမယ်သူနာပြီးဆံမိုက်လည်းထဲမှာအကုန်ပြီးသွားမယ်တင်ကြားထားပြီးသားတို့နော်ဆေးရုံမှာလက်တက်တင်ပြီးသားအဲ့တော့ကျွန်တော်တို့ဆိုလိုတာကအဲ့ဟာမျိုး
ေတာတွေစန်တာတွေเนาะဆရာအောင်နေမှာလုပ်ပေးလို့ရှင်ခုနပြောတဲ့ unsafe portion တွေကသွားစရာမလိုတော့ဘူးအခုတော့ဆရာအောင်ဆေးရမယ်ဆေးရမယ်မရှိဘူးမရှိဘူးဒီလိုမျိုးလုပ်ပေးရတဲ့ abortion center တွေမရှိဘူးမရှိတဲ့အခါကျတော့သူတို့မှာဒီကုံကလည်းမလိုချင်ဘူးဆိုတာဖြစ်လာပြီအဲ့တော့ကျွန်တော်ကသူတို့ပြည်ရဲ့သူတို့နီးနဲ့လက်တို့ပြီးရလောက်ရတဲ့နေရာတွေသွားကြတယ်တချို့လည်းဆရာအောင်မဟုတ်တဲ့လူတွေရှိနေဟုတ်တဲ့လူတွေရှိမယ်မတက်ကြမ်းတဲ့လူရှိမယ်တချို့များဆိုလို့ရှိရင်တန်ကြောင်းတဲ့အောက်ကနေထိုးထည့်တယ်တချို့များဆိုလို့ရှိရင်တေရောကြောင်းလေးကိုပါပါလေးလီးပြီးတော့တုံတွေကိုအတင်းထိုးပြီးတော့သုံးလေးရောက်ကြသုံးရောပွာလာပြီးတော့တင်ကိုထိုးချဲ့ပြီးတော့ပြုတ်ကြအောင်တို့လောက်တာတွေရှိတယ်အဲ့တော့အန်ဒီတွေများလာပြီဒါတွေကသဘာဝမကျတဲ့နီးတွေပူဖို့ကပူဝင်တိုင်းတယ်တချို့ကအချုံနဲ့ထိုးလို့ဟိုတင်ကြီးကပေါက်သွားတာဟုတ်တယ်မို့လည်းဖြစ်လာပြီနှိမ့်လို့နေလို့တင်းတစ်ခုလုံးကွဲသွားတာဒါရဲစုံကြုံလာပြီဆိုတော့ဆိုတော့အဲ့ဒီအုပ်ပူကြီးတိုက်တယ်အိုကေတွေမိဖို့ပြီးတော့ခါတဲ့စီးချက်ပုံမှာတင်တယ်အပေါ်ကလည်းနှိမ့်တယ်အောက်ကလည်းနှိုက်တယ်အဲ့လိုနဲ့ဟိုခါတဲ့လူကြီးမှာမလွယ်လားအတက်ဟိုနေသူတို့ကျင်လာတဲ့အခုဆုံးနေမဟုတ်တော့ဘူးလူကြီးရောအထက်ကခလေးရောခါတဲ့အလိုမျိုးတွေလုပ်ပြီးတော့အဲ့တော့အန်ဒီတွေများတော့နှိမ့်ရင်ပေပောက်တွေတက်လာအဲ့တော့အင်္ဂလန်နိုင်ငံကလုပ်တဲ့ Safe Abortion Center တွေထောင်ဖို့အဘောရှင်ကိုလိုအပ်တဲ့လူတွေအတွက်ကိုကျွန်တော်တို့ပြီးသက်ကလုံခြုံစိတ်ချစွာလုပ်ပေးဖို့သူတို့တောင်းဆိုချက်ကိုတောင်းအောင်တော့ထောက်ခံပါတယ်ဟဲ့လူရအတခါကျဒီကလေးကိုမလူလာအပ်တဲ့ကလေးပေါ့ဗျာဘာကြောင့်မလူလာလဲဆိုရင်တော်တော်မရှိဘူးဘာကြောင့်ရနေလဲဒီကလေးကိုမရှိဘူးမလဲငါကတော့ကြားနေပြဿနာတက်နေတယ်ယောက်ျားနဲ့ကိုယ်ရသားတဲ့တို့ယောက်ျားနဲ့ဟာလာယောက်ျားခီးထွက်တဲ့တို့ယောက်ျားသဘောမတူဘူးအဲ့တော့ဒီခီးကိုသူ့အနေနဲ့ဘယ်လိုနည်းနဲ့ဖြစ်တယ်မလို့နိုင်ဘူးဒါကတော့ခီးဖြစ်ရတယ်နောက်တစ်ခုကြတယ်လေဟိုနေဒီခီးမှာရှိလို့ရှင်ငွေကြီးစီးပွားရေးလူမျိုးကိုတုံးတက်တယ်လို့ဒီခီးမှာများတော်ကတော်အပြင်ကဒီတိတိတွေကအောက်တော့ပါတယ်ခီးဗျာဟာလာဒီခီးဟာဒီလိုမျိုးတော်ကဒီခီးဟာနှလုံးကအကြီးကြီးဖြစ်နေတယ်ဗျာအပြင်မှာမရှင်းလာနိုင်ဘူးဗျာတို့ရှင်မိုးရပါချုံနေတယ်အများကြီးရှိနေတယ်ဗျာအဲ့ဒါမျိုးဆိုရင်ဒီကလေးကိုကျွန်တော်တို့အဘောရှင်လုပ်ပေးတာမျိုးရှိဘူးလားဒီကလေးအပြင်ရောက်လာရင်အသက်ကောင်းကောင်းမရှင်နိုင်ဘူးရေရှည်လည်းမမိုးနိုင်ဘူးဘိုးရောပါချုံရင်းတည်းအုံးတော့မပါမလာဘူးနောက်နှလုံးရလည်းခါချုံရင်းနေတယ်ဆိုရင်ဒီကလေးကိုဒီဒီအဘောကိုဖြစ်စီဖို့မတတ်ဘူးလားဒါတပိုင်းပေါ့နောက်တစ်ခုကဒီမိုးသမီးဟာမလူလာဘဲကုံရတဲ့ခါမှာအစော်ကားအမော်ကားခံပြီးတော့ကုံရသွားတယ်သူ့အနံ့ကျပြီးတော့မရင်းကျပြီးတော့ဖိုက်ကြီးသွားတယ်ကိုယ်မရင်းကျဖို့လို့ခံရရပြီးသူ့မှာစိတ်တိုင်းဝင်လာကြတဲ့နေရာခံစားရပြင်ပုံကြီးကိုကြားခဲ့ဒီပုံကြီးကိုမိုးပြအောင်ပါလားတပုတ်လို့ဘူးညတော့ဒီဘိုက်ကိုဆိုတော့ဖြတ်မရှင်းမချတင်ဘူးလားလုံးလုံးစိတ်ချတာမဖြတ်ချတင်ဘူးလားဒါစဉ်းစားမယ့်အတိုင်းလေးပေါ့ဘာသာတရားကတော့ကျွန်တော်တို့ကလကုံဖြဲ့ကလလာယူကြီးတည်ပြီးတဲ့ပုံကိုအပြိုင်ဒေသလေးကိုဖြတ်ရင်ကျွန်တော်တို့ဘုရားကဒီရေရေလေးအပြည့်အသက်တက်တာလို့ကျွန်တော်ပြောမယ်ဟောဗုဒ္ဓဘာသာလေးကျွန်တော်လက်မခံဘူးဒါနဲ့ကလလာယူကြီးမတိုက်ခင်တော့ပြောတဲ့စက်တွေကလည်းမဖြစ်ဘူးသူကဒရီသားရဲ့အဲ့တော့ကျွန်တော်ကဆိုတာကဒီ emergency conversation ပြီးပြီပေါ့ဗျာသူနဲ့ဒီဘက်ကဖုံမျိုးဟိုနဲ့ဒီဘက်ကမမျိုးဟိုနဲ့မပားအောင်လုပ်ပေးတာသူကဆက်ဆံပြီးနေမပားအောင်လုပ်ပေးတာနောက်ကြဆက်ပေါင်းလာပြီးဒီကောင်ကတော့တော်တော်မတည့်အောင်လုပ်ပေးတာဒီလိုဆိုးရတဲ့တော်မှရှိနေတယ်ဒါကြောင့်ကျွန်တော် emergency conversation ဆိုတော့အရေးပေါ့ဒရီသားနည်းဆိုတာမျိုးရှိတယ်အဲ့လိုမျိုးတော့တော်တော်ဆက်လာမှာမရှိဘူးလားဒါဆိုရင်တော့ကြာပြတယ်ဒါကတော့ဟိုမတွေ့ခင်မှာတွေ့ပြီးတော့တိတိလေးမှာတလုံးလုံးမခုံသေးဘူးနောက်ကရုပ်တောင်မှမပေါ်သေးဘူးဘယ်လိုလဲဆိုတာမြင်အောင်မြင်တယ်ပေါ့ဗျာအဲတိတိလေးဘာမှမဖြစ်ဘူးလားသတိစာလာမသိရတဲ့အမြင်အမြင်ကိုမြင်တာတော့ဒီခရီးဟာဘုရားကမလိုလားအဲ့လိုဘုရားအစော်ကားခါလို့မရင်းကျက်ခါလို့ဒီလိုရှိနေတာတော့ဖြတ်ခွင့်မရှိဘူးလားအဲ့လိုမှဘုရားပြောလို့ရောဂါကြီးရစီတုံးမှလက်တခါကျရင်ဒီကိုယ်ကိုလဲထားတဲ့ကြောင့်မိခင်မှာနှလုံးရောဂါကြီးရှိတယ်ကိုယ်စီလည်းခွင့်သိထားပြီးသားသူ့ကျွန်တော်တားရည်လုပ်ပြီးမယ်လွတ်သွားတယ်သူကဘာကြည့်လို့ဒီခရီးကိုကျွန်တော်ကြည့်မလားကိုယ်နဲ့မိရောကြည့်မလားမိရောအသေးကဒီခရီးဆောင်ထားလို့ရှိရင်မမိုးရင်လည်းတွေ့သွားနိုင်တယ်အဲ့ဒီကဒီခရီးကိုတားပြီးလို့ရှိရင်ဒီမိပြန်တက်ရှင်မယ်ဆိုရင်ကျွန်တော်ဒီခရီးကိုကျွန်တော်ကိုယ်ကိုယ်နဲ့ဖျက်ချခွင့်ပေးပြလားအဲ့တော့ဆရာကမေးတယ်မိုးနဲ့မှာဒီဗျာမေးရဓမ္မပီနဲ့ဘယ်လောက်ထိကြိုက်တယ်လို့ဆိုတော့ခုနလိုမျိုးပေါ့နော်ကိုယ်ဇီတူဘာကြောင့်ဖျက်နေရတယ်လဲဆိုတဲ့အကြောင်းမသားရောက်ခဲ့နေတော့ဗမာပြည်မှာဟိုမြေကြီးမတက်နိုင်လို့ပါတယ်လို့မလက်မထက်ခင်အခုနေလိုက်ကြတယ်နေလိုက်ကြပြီးအမှတ်တမှတ်နဲ့ကိုယ်ကြီးတုံးရကြမှာပြည်တယ်အဲဒီဇာလန်းတွေလည်းရှိလာတဲ့ခါကျတော့ကျွန်တော်ဒီဟာအဘိုးရှင်းလို့ရှင်းမလို့ရှင်းတာဆရာဝန်ရဲ့ဆုံးဖြတ်ချက်ပေါ်တဲ့ကာယကံရှင်းဆုံးဖြတ်ချက်ဖြစ်ရမှာကာယကံရှင်းမှာသူ့မှာဘလောက်ခက်ခဲရှိသလဲဘာကြောင့်လဲအစော်ကားခံရရလားရောဂါတွေရှိနေလားဒါတွေတတ်မှတ်ချက်တွေကိုကြည့်ပြီးရင်တော့ကျွန်တော်အမြင်နဲ့ဆရာဝန်တွေကလူနာကိုအသက်ကျယ်နေတဲ့
for the best interest of the patient ကိုခေါ်တာပေါ့လူနာရဲ့အကောင်းဆုံးကိုမျှော်ကိုပြီးတော့လုပ်နိုင်ရရှိရမယ်လို့ကျွန်တော်မြင်တယ်ဒီအခုလိုမျိုးကိုယ်ရင်ဖြတ်ချတဲ့ကိစ္စတွေကတရားကိုဖြတ်ပြမယ်ဆိုလို့ရှိရင်ဒီလိုဖြတ်ပြထားတဲ့အပေါ်မှာအမျက်ထုတ်ပြီးတော့ကျွန်တော်အလဲသုံးစားလုပ်လာနိုင်တာရှိပါလားဆရာအဲ့အတွက်ကျွန်တော်တို့ဘယ်လိုမျိုးတားဆီးကြတာပြင်ပါမလဲဆရာဒီလက်ရှိအနေအင်္ဂလန်မှာရစကျွန်တော် pure choice နဲ့ pure နဲ့ pure choice နဲ့ pure life ဆိုတဲ့အဖွဲ့နှစ်ဖွဲ့ကိုယ်နေပါဗျာ pure choice ဆိုတာကလူလာကိုယ်တိုင်ရွေးချယ်တာမျိုးရှိရမယ်ဒါအဘောရှင်လိုက်တာမျိုးရှိရမယ်ပေါ့ဗျာ pure life ဆိုတာကအထင်းမှာအသက်ကိုငါကားမယ်အဲ့တော့အပိုင်းနှစ်ပိုင်းကယနေ့အထိကျွန်တော်ဟိုနည်းအငင်းပွားနေတော့မယ်ဒီအဖွဲ့နှစ်ဖွဲ့ကဗမာပြည်မှာလည်းဒီလိုမျိုးအငင်းပွားလာနိုင်တယ်ကျွန်တော်ပြောလိုက်တာကမစိတ်နဲ့လူအများကြီးရှိမယ်ဘုရားဘာသာပြောက်ဖြစ်ပြီးတော့မင်းဒီလိုပြောရမလားဟာလားနောက်ဥပဒေဆရာကအထင်မှားရက်သက်ပဲအတရားလူရက်သက်ပဲကျွန်တော်ကရှင်ပြောပြမယ်လေလူနာရဲ့အသက်ကိုကယ်ဖို့အတွက်ကိုခလေးဆုံးလူကြီးတွေရေးမှာလေအဲမေးမေးထားပြီးတော့ခလေးတော့ရင်မိုးလိုက်မှာလားဒါမျိုးရာစပါတော့ဒီပိုက်ကြီးကိုနောက်တနည်းကတော့ဒီမိုးရတဲ့ခလေးကိုကျွန်တော်တို့မေးစားတဲ့နေ့ရှိနေတဲ့ဒီ abortion လုပ်ဆရာမလို့ဘူးပေါ့ဒီနေရာတွေကကျွန်တော်ကအရန်အားနေနေသေးတယ်အဲ့တော့ဗမာပြည်မှာကျွန်တော်ကပြောလို့ abortion ကိုတင်ခွင့်ရလို့ရှိရင်ဒါကိုအတုံးချပြီးလုပ်စားနိုင်လို့တွေကအများကြီးပေါ်လာနိုင်တယ်အခုကခွင့်မပြုတဲ့ကာလမှာခွင့်ပြုတဲ့ကြောင်းအပြင်မှာဒီမှာ unsafe abortion တွေအများကြီးရှိတယ်အဲ့တော့ကျွန်တော်ခွင့်ပြုလို့ရှိရင်ကျွန်တော်ကတတ်မှတ်ချက်တွေပေးရပါမယ်ဘယ်ဆေးုံဘယ်စီကံဘယ်နေ့လဲဘယ်လိုကကျောင်းရည်ကဘာလို့ပြောမှာဘယ်လိုအကြောင်းအရာတွေတတ်မှတ်ပြီးတော့ပြည့်စုံမှသာလဲလုပ်ပေးမယ်ဒီလိုမျိုးကမှဆက်နေတော့ဆရာဝန်ရဲ့ကာဝယ်ပေးထားရမယ်နော်အဲလိုကာဝယ်ပေးထားမှလာကြလုပ်မယ်ဘာသာတရားရသူ့အပြစ်နဲ့နေရာလုပ်ပေးရမယ်အဲ့လိုမျိုးလုပ်ပေးရမယ်နောက်တစ်ခုကဒီအပြစ်မှာရှိတဲ့ unsafe abortion တွေက DOS center ရှိရတဲ့ကြောင့်ရုံးလိုက်သွားမယ်လို့ကျွန်တော်မှန်းတယ်ဘာကြောင့်လဲဆိုရှင်လုပ်ပိုင်ကဒီမှာရှိတော့ဒီသားကြီးကတင်းပြလိုက်ရှင်ဒီမျိုးအဲ့ဒီတွားကြလိမ့်မယ်တွားကြအဲ့ဒီမှာလည်းဒီလိုမျိုးတတ်မှတ်ဆက်နေပြည့်စုံတာလုပ်ပေးမယ်မပြည့်စုံတာမလုပ်ပေးနိုင်ဘူးပေါ့နော်ပြည့်တော့ကျွန်တော်ကဒီလိုမျိုးတော့မရှိရတဲ့ကြောင့်အခုကလက်တွေ့ပြီးလုပ်တဲ့စီကိုတွားကြတာဘာလို့ဒီစီရီယယ်ကိုအရေးယူရမယ်တိုင်းလူငယ်တွေဆိုရင်ဒီအောင်လေးဝန်လေးကဟာ safe standard တွေထားပြရမယ်အဲ့ဒီတော့လူတွေကိုတပိုင်းရတခါကျွန်တော်လူရေးတဲ့ဘာကြမှာရေးအမှုပညာပေးတွေလုပ်ဖို့လိုသေးတယ်အဲ့ဒါရေးတဲ့ဘာအမှုပညာပေးကြမှာကိုကျွန်တော်ချေးကျောင်းတွေမှာစပြီးလုပ်မယ်ဆိုပြီးလွတ်တယ်မှာကျွန်တော်အစိုးတင်လိုက်တယ်ဒီအစိုးကိုကျွန်တော်မစိုးနေပဲနဲ့မှတ်တမ်းမှတ်တင်လိုက်တာကျွန်တော်တွေ့ရတယ်ဒါအင်မတန်ဝမ်းနည်းကိုကောင်းတယ်ဒီကတော့အခုကျွန်တော်ပြောတဲ့ပြောဆိုချက်တွေကိုကျောင်းတွေမှာပြင်ပြီးလူတွေကိုသူတို့ရဲ့သဘောသဘာဝကိုနားလည်ရမယ်ခန္ဓာတွေရဒီစောက်ပုံတွေနားလည်ရမယ်ယောက်ျားမိန်းမနော်ဘလို့ဘလို့ခလေးရတာဆိုတာနားလည်ရမယ်ဘလို့ရှောင်ချရမယ်ဆိုတာနားလည်ရမယ်ဘလို့ကျူတင်တာကောင်းလည်းနားလည်ခြင်းအားဖြင့်လူတွေရတဲ့ကုံတွေဖြစ်လာနိုင်တော့ဘူးဒါကလည်း emergency contraceptive pill အရေးပေါ်သတိသားနည်းတွေကိုသူတို့သင်ပေးရမယ်ဒါမှဖြစ်လာလို့ရှိရကျွန်တော်တို့တစ်ခါပြောတယ်အားလုံးတရင်တရားလူတွေများဆက်နေခြင်းတွေမှာဘလို့အဲ့ဒါဆော်စီကုံတာစီတောက်တယ်လို့ပြောတာပါဇက်ကပြောတာအင်တန်လွယ်တယ်ဒါပေမဲ့အပြင်ပမှာမလုံဆန်နိုင်ရေမှုကိစ္စဆိုတာမလုံဆန်နိုင်လို့ရုပ်တည်ဖြစ်သွားတဲ့ကိစ္စတွေဒီလိုပြောတာကဒီမှာအဲ့လိုမျိုးအဲ့လိုဖြစ်လာပြီးအဲ့ဒီဖြစ်တဲ့ပြဿနာတွေကအများကြီးပဲဒီအများကြီးဖြစ်လာပြီးတော့ကျွန်တော်ခုနကပြောကွန်ဒွန်တွေသုံးပါပြောတာကလိမ်မတော်အားဖြစ်ရမဟုတ်ဘူးလိမ်ဆက်ဆံရတာဆက်ဆံရပါလို့အားဖြစ်တာမဟုတ်ဘူးနားလည်ရမယ်ကွန်ဒွန်တွေသုံးပါလို့ပြောခြင်းဟာကာလယောဂတွေမဝင်အောင်ထို့နည်းအားဖြင့်ဒီကွန်မလုံရတဲ့ကွန်တွေမဝင်ဘူးဒါကကွန်တွေတော့ဆောင်ထားထိုင်တာအပြန်သွားမယ်ဆိုရင်ကွန်ဆောင်ထားလိုက်ပြီဒါပေမဲ့တစ်ဖက်ကကျွန်တော်ဝေးပါလာနိုင်တယ်မင်းကလူလူမျိုးပိစာတိုးပေါအောင်လုပ်နေရလားဒီကြမ်းမှာကွန်တော်လေးဒီလိုဘယ်တော့မကြရင်တော့ဆိုင်နေမှာရှိရဲ့ကွန်တော်လေးလိုက်ဖမ်းတယ်အရေးပေါ်ဒရီသားဆုံးပစ္စည်းတွေတုံးတယ်လေနဲ့ပတ်သက်တဲ့စေဝါတွေအကုန်လုံးလိုက်ပြီးတော့ဖမ်းတာလည်းရှိတယ်အဲ့တော့ကျွန်တော်ဆိုတာကတစ်ဖက်ကလည်းမျှတာဆဲလာရမယ်တကယ်ကကွန်တော်သုံးပါလို့ပြောတဲ့အချိန်မှာလူလင်းဆက်ဆံပါလို့ကျွန်တော်ပြောတာမဟုတ်ဘူးကွန်တော်သုံးရတဲ့ကာဝင်နေတဲ့အကျိုးစီးရလို့ကျွန်တော်ပြောတာအပြစ်တရားတွေလို့ရှိနိုင်တယ်အခုလည်းဒီလိုကွန်တော်ဖျက်ပါလို့တော်ပြာဒီလိုအကြောင်းလာခိုင်လို့ရှိရင်တော့လူတွေစိတ်ချရအောင်ဘယ်လိုတွေလဲဆိုရည်မတော်အောင်လူတွေအသက်ပြရရင်နေသွားအောင်တော့ပြောတာအဲ့ဒီကမင်းတို့ကဲကြပါပြကြပါဗာညာဟာယူကြပါယူပြီးတော့မှအဲ့စီလာကြပါဆိုတဲ့သဘောမျိုးတော့မဟုတ်ဘူးအဲ့လိုမဖြစ်အောင်ကြိုးစားပြင်ရပြရလူတိုင်းလူတိုင်းထဲမှာစောင့်ထရမဲ့ပြရရှိသလိုစောင့်ထရမဲ့ချက်ဝင်ရှိသလိုစောင့်ထရမဲ့စီးကန်းရှိသလိုဒီအရာတွေအကြောင်းတစ်ခုခုကြောင်းရော့ပေါ်ပြီးတော့မစောင့်ထရနိုင်ဘဲလို့ဖြစ်လာတဲ့ပြဿနာအခုပြဿနာကဟုတ်တယ်လေလေပါဇက်ပေါ်မှာဟာလားကိုယ်မရှိအောင်ပုံသားပြတ်ပါလားဒီလိုထိုးပါလားလူတွေကလည်းအဲ့လိုမျိုးတွေမလို့ခင်းနေလက်မထက်ပဲနဲ့နေတဲ့လူတွေအများကြီးလူတွေအများကြီးကလေးတွေပြောကြင်တုံနေပြီးတော့ကလေးမင်းနေရလူတွေအများကြီးအဲ့လိုမျိုးဖြစ်လာတာဒါတွေရော့ပါသွားဖို့အတွက်ကျွန်တော်ကပညာပေးဖို့လိုတယ်ဒါကြောင့်လူမှုဆိုင်ရာပညာပေးဒီလိုလူ50ကျောင်းကပညာပေးနော်ဒါတွေအကုန်လုံးကိုကျောင်းနေမှာကျွန်တော်သင်လို့လိုပါတယ်လူငယ်တိုင်းသိလို့လိုပါတယ်လူကြီးတိုင်းရောကျောင်းမင်းမာကိုသိလို့လိုပါတယ်ဒါမှသာလေတော်ရလူမျိုးပညာပေးကိုသိခြင်းအဖြစ်
ခုနပြောတဲ့ safe abortion center တွေပုံမှာအပြည့်ဖုံးနေတော့ပါအောင်ဆရာဆရာခုလိုရှင်းပြပေးတဲ့အတွက်ဒေါက်တာမှအများကြီးကျေးဇူးတင်ပါတယ်ဆရာ